个经文嘛嘞，下面那个也是那个道教的，那个南海普贤的，也是那个比罗教也是这个经文嘛嘞，就是那个道教，就是也是那个道教嘛，世界上差不多。个罗这个经文嘞，下面那个比罗，白马罗马用这个名字为的讲啦，个罗是那个比库贤的，这个阿达达玛伊萨普贤的个罗，那个道教就是那个圣贤普贤的讲，这个就是个罗神法。우리진행하여우리신들도날씨가난바이날씨가오는비양우리신풀잡아우리신과전화마사기마시도우리신의따뜻이야옹했시우리진행전화어떠다마누구밖에없는데이상자께서봐전화어떠다마공화께서봐우리신과강지께서봐진행하여날도날씨가난바이전화연구를우리신사마비가우리신과우리신여성도어떻게하면우리신과대비이녹만이우리신ပြောပါမယ်ကြောင့်ယေရှုနာမ၌ပြည့်စုံတဲ့စက္ကန့်တန်ဆုံးတော်ပါ၏အာမင်ကျွန်တော်ဒီနေ့ဒီပါစင်ချင်ဖို့ပါတော့ဖြာရှင်ပေါ်ပြထားတဲ့ကောင်းစင်တွေကတော့ Be who you are Stay true to yourself ကျွန်တော်အရှိအရှိတိုင်းကျွန်တော်ဖြာရှင်မှာလာဖို့ပါတော့ကျွန်တော်အဖြစ်အဖြစ်တိုင်းဖြာရှင်ကျွန်တော်ကို Dennis ဆိုကျွန်တော်ကိုဖန်ဆင်းထားတယ်ဆိုတော့ကျွန်တော်ကတခြားလူနဲ့မတူညီတဲ့စိတ်ရှိတယ်စိတ်ကြရှိတယ်တခြားလူနဲ့မတူညီတဲ့အရန်ချော်ပေါ်လာပါတဲ့ရုပ်ကိုလည်းရှိတယ်ဘောနော်အဲ့တော့ဒီကအဆောက်ပေါ့အာမင်ဆိုတော့ဒါက stay true to yourself ကျွန်တော်တို့ဟိုမှာရှိရှိနဲ့ဖျားရှင်ကို personal ရတဲ့အတိုင်းဖျားရှင်ကကောင်းဆုံးဆိုတော့ attention ပေါ့ဘောနော်အဲ့တော့အဲ့ဒီကောင်းဆုံးတဲ့ကျွန်တော်တို့ဒီနေ့ခွန်ယူကြပါစို့ကျွန်တော်ဒီခေတ်ကတော့ပြောပါရစေ။ငယ်ငယ်တုန်းကတီဗီကြည့်ပြီးဆိုလို့ရှိရင်ရမ်ဘိုကကြည့်ပြီးဆိုလို့ရှိရင်ရုပ်ရှင်နဲ့ပြီးတော့ခါလဲဖြတ်ပြီးငယ်ချင်းတွေဖြတ်ပြီးတော့တက်ဒုတ်ကေကိုတက်တက်လို့လှုပ်လှုပ်လှုပ်ပြီးတော့ရှောက်ပြီးတော့ဗန်ရမ်ဘိုလိုချတော့ချတော့ဖြတ်ပြီးတော့အဲ့ဒါကြောက်ကြောက်တက်တက်ဒီပြစ်ချပါလို့ကြပြီးနင်းချာကပြုတ်တိုင်းကချင်းဆိုပြုတ်တိုင်းကလို့ချတော့တယ်။ပြန်ခါလဲကျွန်တော်တရုတ်တရေကကြည့်တယ်တရုတ်တရေကတော့လှုပ်လှုပ်တော့တော့မဟုတ်ခဲ့ဟာလေ။အဲ့ဒါကိုယ်ကလိုက်တော့ပဲလို့ပြောတယ်နော်။ဆောကလေးစရချင်းတို့ဒီ imitate copy ရန်ချင်းဘုရားမလို့အရင်နည်းနည်းနဲ့ချင်းကိုလိုက်တော့ချင်တယ်လို့အဲ့ဒီအချက်ကကျွန်တော်ငယ်တဲ့အချိန်မှာပဲပျောက်သွားလာဆိုတော့ပျောက်ဘူးကျွန်တော်ကြည့်နေတယ်ကျွန်တော်အချင်းပါလားဒါဆိုကျွန်တော်ကအဲ့ဒါကိုမွေးလာတယ်ဘယ်လိုလဲနော်ဆိုတော့ကြီးလာတဲ့အချိန်ကတော့ငယ်ငယ်တော့လို့ရုပ်ရှင်ကြည့်တော့ရုပ်ရှင်နဲ့ရုပ်ရှင်ထဲအတိုင်းဟိုလိုက်တော့ကလေးဆန်းဆန်းကျွန်တော်လိုက်တော့တော့မဟုတ်ပါဘူးတို့တော့လည်းကြီးလာတဲ့အချိန်မှာလည်းကြည်လာတဲ့အများကြီးလာတဲ့အများကျွန်တော်တို့တွေလိုက်ပြီးတော့ copy လုပ်တဲ့နေရာရှိတယ်ဘာလို့လူငယ်တွေဆိုတဲ့လူငယ်တွေကကျွန်တော်တို့လူငယ်တွေကိုဖျက်ဆီးတာအဓိကပါလဲဆိုတော့ Hollywood ကအဓိကဖျက်ဆီးတာတယ်ဒီ entertainment TV မှာဆိုရင် America မှာ best series ပေါ်ပြီးတဲ့ချက်ချင်းကျွန်တော်တို့ Australia ကိုရောက်လာတယ် X Factor ပြီးလို့ရှိရင်as foster adoro ba so adam ni pa ba mega ni ba le so so ro eh chan lo ga copy imitation chan lo copy ya chan lo chan lo lu chi le to to mi le kaung mae lu ya le pa si le ko si chan le lu ya le ai wo so ko ai wo chan le chan lo ai chan tiao chi le di ma ba lu ya ai wo ro ko ko naw ma tu naw ma yau le ko ni ga ai wo ko mi tu wa ai wo le ni so tu ma khan nai ma khan nai le lo ko ai chong lo lo da chi ဒီမိုးမမြင်သေးဘူးမြင်လို့ပြီးတော့အင်ဝယ်၆လောက်ရောအင်ဝယ်၆လောက်ဒီခါလေးရောက်ဘာလို့ဆိုသူဝယ်တော့ချတယ်သူရဲ့အလုပ်ကလည်းငဲတယ်လို့မဟုတ်ဘူးမြန်မာတွေဝယ်တာကြည့်တော့လက်မခံဘူးလက်ပြီးဝယ်တယ်နောက်ဆုံးကြတော့ပါဖြစ်လဲဆိုတော့အင်းပြန်ပြီးတော့အဲ့လိုရတဲ့စက်ကြီးဖြစ်သွားတယ်ဆိုတော့သူရဲ့ဟိုတနာတလောက်ကိုပတ်စံ1000ကျော်ပေးထားတဲ့နေရာကအင်းတလုံးနေဖို့အတွက်ကိုနားနေတဲ့ဘဝကိုတော့တော့ဆိုတော့လူများတွေကအထောင်လောက်နဲ့နားနေလို့ရတဲ့အိမ်ကိုသူကအထောင်အထောင်နဲ့နားမလို့နေတစ်နှစ်လောက်နေပြီးတော့သူကပြန်အပ်လိုက်ရတယ်ဆိုတော့ကျွန်တော်ဟောတော့ကျွန်တော်ဒီကပောက်ဝဲခြင်းကနေပြီးတော့ကြိုက်ရက်မှုကိုကျွန်တော်မခံဘူးကျွန်တော်တို့လူတွေကကျွန်တော်လူသားတွေဗီဇာဇာတိပေါ့လေနော်ဆိုတော့တခြားဥပမာတွေအများကြီးရှိပါတယ်တခြားနေရာမှာကျွန်တော်တို့ဝင်ကြီးကြီးမှာလည်းဆရာချုပ်ချုပ်ပြောတာအရမ်းပါတယ်လူများတွေကိုထက်အောင်တဲ့လူပြီးလို့ရှိရင်ပုံမှန်ချင်းတော့လို့ဖြစ်တယ်။ဟောနော်ဝိညာဉ်ကြီးမှလည်းလိုပဲကိုထက်ကပုံပြီးတော့ဝိညာဉ်ကြီးမှအားကြီးတယ်။သူကပုံပြီးတော့လုံနိုင်တယ်ဆိုလို့ရှိရင်ဘဝမခံနိုင်ဘူး။ဘဝပြန်ပြီးတော့ဘယ်လို
လုပ်ချင်တယ်လို့စဉ်းစားလို့ပေါ့နော်ဆိုတော့မကောင်းတာတော့မကောင်းပါနဲ့ competition spirit ကဘူဘူဘူတော့ protest တယ်ကြောက်နေကြပါတော့နော်ဘာဆိုတော့အမေရိကန်တို့ကဘာလို့မှကျတော့ဥပမာ sea line ဝင်အောင်ကြိုးစားရဆိုလို့ရှိရင်အတန်းထဲမှာလူကတော်ရည်လူစုပြီးခဲ့ချင်ပါဥပမာဟို A class တို့ B class တို့ပါဆိုလို့ရှိရင်တော်ရည်လူစုပြီးတော့လူက competition ရတယ်ဘာလို့ဆိုတော့လူတွေကလည်းဝင်ချင်ကြတယ်အခုဆိုရင်ကျွန်တော်ကြားတဲ့ sea ဆရာရှင်ဥပမာဖြစ်ပေါ်တော့အခု sea line တွေကိုတိတ်ပြီးအရင်ကတော့ဘုံပေါ်တော့ပြီးတော့အရင်ကစစ်စစ်တယ်လို့ကြားတယ်ဆိုတော့ competition ဘလောက်တော့များလဲကျွန်တော်မြင်အောင်ချိုးရတယ်နော်ဆိုတော့တချို့ဆိုရင်ဆယ်တန်းပေါ်ဖြစ်တယ်ဂုံထုလေးပါလာတယ်ဂုံထုကောင်းကောင်းဖြစ်နေတယ်ပေါ့လေဒါပေမဲ့သူကဂုံထုလေးပါလာထွက်နိုင်တယ်လို့သူစိတ်ထဲမှာမှန်းတယ်ဒါပေမဲ့သူချစ်ချတယ်ဆိုတော့လေဆရာ online ညီမဆိုတော့ဒီ subject ကအားနေတဲ့ကြောင့်ချစ်ချတယ်နောက်တစ်နေ့ပြန်ဖြစ်အဲ့လိုလုပ်လဲရှိဘာလို့ကျွန်တော်တို့လူတွေမှာအဲ့ဒီစိတ်ကကကျွန်တော်တို့ဝေးနေတာပါလာတယ်ဆိုတော့တကယ်ယေရှုခရစ်ကအားဖြင့်လည်းကျွန်တော်တို့ကအဲ့ဒီ curse အဲ့ဒီ mentality အဲ့ဒီစိတ်ကိုကျွန်တော်ဖြစ်နေတာဖြစ်တယ်နော်ဆိုတော့ကျွန်တော်တို့ပဝုချင်မှာကျွန်တော်တို့အသက်တာမှာအဲ့လိုစိတ်ကကျွန်တော်တို့ကိုတက်စီနေရာရှိတယ်လို့ကျွန်တော်တို့ကိုရှုံးနေစေတဲ့အခါကြီးအများကြီးရှိတယ်ဆိုကျွန်တော်တို့တွေ့ရတယ်နောက်ပတ်တော့ဂျဲမာယာကုပ်အသက်တာကျွန်တော်တို့ကြည့်အောင်ကျွန်တော်တို့ယာကုပ်ကဘုရားသခင်ကသူ့အမေရဲ့ဘိုက်ထဲမှာရှိတဲ့ကောယာကုပ်ကတာဝန်မဟုတ်ဘူးလေသူကတာဝန်မြန်မာရတယ်လို့ဘုရားရှင်ပြောတာပြတာဟုတ်တယ်မှန်တယ်ဘုရားရှင်ကရှင်မဆောင်ပါလေသူကကြိုတင်ပြီးတော့သူ့ကိုကောင်းချီးပေးထားပြတာဖြစ်တယ်ဒါအဲ့ဒါကယာကုပ်ပုံကိုကျွန်တော်တို့ပုံစံတစ်မျိုးနဲ့ရှုထောင့်တစ်မျိုးနဲ့ကျွန်တော်တို့ကြည့်ရတယ်နောက်တစ်ရှုထောင့်တစ်ခုနဲ့ကြည့်ရအောင်ယာကုပ်ကိုနောက်တစ်ရှုထောင့်တစ်ခုနဲ့ယောကုပ်ဘက်ကပြောထားတယ်ဆိုလို့ရှိရင်သူ့ရဲ့နာမည်ကလည်းကောက်ကျက်တယ်ကောက်ကျက်တယ်ဆိုတော့ဆိုတော့ဘုရားသခင်ကသူ့ကိုအဲ့လိုဖြစ်စေချင်လို့တကယ်တမ်းအဲ့လိုသူ့ကိုဖန်ဆင်းတယ်ဆိုလို့ရှိရင်ဘာဖြစ်လို့သူ့ကိုကောက်ကျက်တယ်လို့နာမည်ပေးရမှာလဲကျွန်တော်စဉ်းစားလို့ရှိတယ်နော်ဆိုတော့ကျွန်တော်ဘုရားသခင်ကကျွန်တော်ကိုယာကုပ်ကကောက်ကျက်ပြီးတာရပါတယ်လို့ဖြစ်တယ်ယာကုပ်ကကျွန်တော်အစ္စရေလလူရဲ့ဖခင်ကြီးတစ်ပါးကိုဘုရားရှင်ကကြီးရထားတာဟုတ်တယ်မှန်တယ်အဲ့ဒီတခုတည်းမဟုတ်ပဲနောက်ထပ်ရှူတောင်းတခုမှလည်းဘုရားရှင်ကကျွန်တော်တို့တုံ့ပြန်တဲ့အရာကြီးရှိဆိုကျွန်တော်ပြောပြရတယ်။ဘာလဲဆိုတော့ယာကုပ်ကကောက်ကျက်တဲ့ကိုငုပ်ပတ်တော့တယ်ပြောတယ်။ "तू တောင်းလို့ညောင်ငိုချင်တဲ့အကြောင်း तू ကိုလို့ तू ဟန်ဆောင်ပြီးတော့အဖေစီကနေမွေးကို तू ကယူသွားတယ်လို့ဖြစ်တယ်။ဆရာတို့က तू ရှိရှိတိုင်းဘုရားရှင်ကိုဖန်ဆင်းတဲ့ဖြစ်တဲ့တိုင်းဒီပါအသက်ရှင်ရမှာထက်အဲ့ဒီကြောင့်မှ तू ကလုံးလေးလေးကောက်ကျက်တဲ့ဟာကို तू ကချက်တယ်ဆိုတော့ဘုရားရှင်ကသူအဲ့လိုမလုပ်လိုက်တော့ကောင်းချီးမပေးနိုင်ဘူးလားဆိုတော့မဟုတ်ပါဘူးဘုရားရှင်သူကောင်းချီးပေးနိုင်ပါတယ်သူ့ကိုတောင်းလို့ရမှာပေးမယ်ဆိုဘုရားရှင်ပြောထားပြီးသားဆိုပေးပါပဲသူအဲ့လိုမုတ်စိတ်ဝင်နေသွားပြီးတော့သူ့အဖို့လိုတောင်းမလို့ရတယ်ဘာလို့ရမှာပါလဲဆိုတော့ဘာဖြစ်လို့အဲ့ဒါရဲ့အဖြစ်ကအဲ့ဒါရဲ့ consequences အဲ့ဒါရဲ့အကျိုးဆက်ကဘာဖြစ်သွားလဲဆိုလို့ရှိရင်သူအနည်း20ထွက်ပြေးရတယ်ဥပိုးစရတယ်အနည်း20ထွက်ပြေးရတယ်ထွက်ပြေးသေးချောင်တယ်သူ့အမေနေရတယ်သူမတွေ့ခဲ့ဘူးသူ့ဘေးတကြိုးတဲ့အချိန်မှာလည်းသူမရှိနိုင်ရောက်ရာကုန်ရဲ့တက်တာဆိုတော့သူအနည်း20ထပ်ပြီးခဲ့ထပ်ပြီးပြီးတော့နားမှာဖျားနေတဲ့နှမလုံးနဲ့ပြောတော့ဟုတ်ကဲ့ပတ်တော့တက်ပါအဲ့ဒါဥပမာတော့ကျွန်တော်ဖတ်တော့ဆိုတော့အဲ့ဒီအရာကိုကြည့်ချင်ပြီကျွန်တော်အသက်တာမှာသင်ခန်းစားယူစရာဖျားရှင်မှာကျွန်တော်ကိုပေါ်ပြနေတယ်လို့ကျွန်တော်ယုံကြည်ပါတယ်ဆိုတော့ကျွန်တော်အသက်တာမှာ be yourself be who you are ဖျားရှင်ကျွန်တော်ကိုအစွမ်းနေကျွန်တော်တို့ချမ်းသာတဲ့ gift တွေအများကြီးကျွန်တော်တို့ပေးထားတာရှိတယ်။ဘုရားရှင်နိုင်ငံတော်တောင်းပို့အတွက်ကျွန်တော်တို့ဘုရားရှင်ကတကူချစ်စီမတူတဲ့အရေးချင်းတွေမတူတဲ့ရပ်ပေါ်ရကျွန်တော်တို့ဆရာသမားတွေပြောတော့ကျွန်တော်တို့7ပြည်နယ်ကျော်ရှိတဲ့လူတွေတယောက်တော့လူချင်းမတူဘူး။ identity ပေါ်ဖြစ်တဲ့ low ကအမွာဒီတော့မှတကယ်တည်းတည်ချာချစ်လို့ရှိရင်ရေရှိမှာသူကမတူတဲ့ချက်တွေကျွန်တော်တို့တွေ့ရတယ်ဆိုတော့ဆက်ဘီယန်လူတွေကြောက်ကြောက်အချက်မတူဘူးဇယက်တူလက်မချင်းဆိုတော့ဖျားရှင်မှာကျွန်တော်တို့လူတိုင်းတို့ကတကူတမျိုးစီဖန်ဆင်းတာအရေးချင်းတစ်ခုစီမှာကျွန်တော်တို့ဖန်ဆင်းတာဆိုတွေ့ရပါတယ်ကျွန်တော်မကွက်ပတ်တော့တပိုက်ဖတ်ချင်ပါလေရောမောဝါရဆာဖန်ချစ်ဆက်နဲ့ဖန်တယ်6ပတ်နေလို့ရှိတယ်ကျွန်တော်ချိန်ဖတ်ချင်ပါလေခဏကနေ6ပတ်နေ10ချိန်ဖတ်ချင်ပါလေထို့တော့ပြီးတော့ဘုသောစုပေးတော်မူသောကျေးဇူးတော်အတိုင်းငါတို့သည်အတိအကျအပြားပြားသော
书名无拍遐认真个 ，prophet 也是个，尤其亲历过马纳古，也伫个当 prophet 有加过啊。那巴西亚也是个，那巴西亚用古古上面加过啊。苏马奥拉维多杜比托古古上面是，诺索对上奥杜比托古古上面是。啊，圣王杰维亚多杜比，伊有许多声音，维亚是，欧洲多杜比，罗纳维亚的欧洲是。被马萨被马萨的那千多个又多土地，谁的那生命就是低价吧？但是我问你们，走路看有没有钱吗？但是我问你们，阿弥陀佛，走路背的是几十个，万一抢了怎么办？这先保路办的，走路不要打开。所以低价吧，走路平时那个都差不多噻。走路，没你走路标开了，走路也。purpose driven life， 就是说，平常就是说，我们谈的这些方法，这些就是说，所以说，初级的这种第一步，第一步吧，就是说，平常把皮肤给它来说，就是说，第二步开始。所以，平常给它来预约起来，我不我洗的单，我拍的单，我不都接的，平常的话，我不都上面来拍摄下来，不都去接下来上，就是说，一样一样的。比如第一步的话，脱单位就是说，阿达西布，就是说，给它来给，就是说，阿达西布，农家给布，就是说，我拿了。但是我们不能说，平常平常人生来讲说，平常人来帮助，但是我们一直来说就不要了。就说办公都进来说的是，哎，办公嘛，所以我阿妈是现在不累的会，既然的说的是六月，就说六月后面的进度快些，不管办公都来讲难几样，所以说如果快些的话，刚上都给不起的，刚上都给不得起的，嘛上的上都给不得起的，奥数肯定加什么，就说。弥补讲嘛，不管谁站在都不能被那些，别人嘛不读个不会理解的，不读个嘛不会理解，很容易不会理解。啊，沟通嘛，很容易难的咯，你别想难的咯，他们就是把我们的。所以一般的嘛，啊，不会接受都不会接受的别人，那要扛上来就难的。所以我阿妈说的，那天阿妹的姑姑就是说，突然的说的，第，把我嘛，没接受到，没拉到，姑姑就是你。所以平常。真肉怕手，真肉不嘛都不好了。真肉怕手，挨挨软手，只有不玩对不对？那刚不过，他那边尿尿不过的嘛，尿不尿不过，有没有那个那个我偏偏尿不过，我偏偏死掉了嘛。所以这话，管掉管有什么心？哎，尿不过不罗旺不晓得，不罗旺不晓得。哎，有单个真肉偏心单个嘛，上面两，第三两，别你看看啊，就是说一级别墅，就是说这样，俺俩讲就是。Be who you are. Stay true to yourself. จันรุ่งพยายามพัฒนาตัวเองจันรุ่งสิ่งใดพยายามจันรุ่งจันรุ่งที่ช้าสุดก็ยังไงสรุปดาวิเอตดาวจันรุ่งจียังธรรมะยาสุนิมธรรมะสังขันธิสัพพนิโกจันรุ่งจะเช็คที่จังหวะจูธรรมะยาสุนิมธรรมะ三三看起十分嘞，第一家个菲律宾有高丽嘞，大卫嘞是世代嘞，我们给你接管的。是咯，就那拍起嘛嘞，看起十分嘞。菲律宾有落地，目前也无多少人，有哪批人想考牛奶思维一片，想考牛奶，可是他没时间。人们一样嘛，在吃家里，小多年一直来拉牛肉的，所谓的爱拉在哪嘛，在吃的，菲律宾牛肉锅带牛肉，十斤斤家里，菲律宾牛肉炒肉的，酱的盘来，大妈妈爷爷一直来拉牛肉炒肉的，酱的盘来，大妈妈爷爷是家里，炒到那一坨爷爷咯，刚到牛大，我爷爷是到都爷的，菲律宾在菜家出来，都是刚过嘛，今晚可包萝卜上月，快拿些钱是到今晚吃点几个锅的。今晚其实我说的不空讲嘛，今晚几多人那个说的是蓝油噶热干的奶奶娘亲的，蓝油噶单巧的大亲戚，都是嘛大妈我上毛都要的，大爷的臭肚爷的爷爷的罗得罗的十元钱啊，别讲不拿家的呢，那的菲律宾路得罗的小路一种评价的不好咯，路的要不越高的哪里带钱啊，哪怕是。都是俺们单位单来的，俺们的电脑里就看的，都不好偷渡过俺单位单来的。电脑里俺们里就看的，俺们如果上面加上礼物，一定让国际用户，嘿，越要手的，那盘头肯定都干。
ဣတရေလဘုံချီတို့ကိုယနေ့ငါချိန်ပါ၏လူချင်းတိုက်စစ်ခြင်းကလူပြောက်ကိုပေးကြတော်မူဆို၏ဖိလိတိလူပြောသောသူတို့စကားကိုရှောဗနိဣတရေလလူအပေါင်းတို့ကြားလျင်စိတ်ပြည့်၍အတော်ကြောက်ရွံ့ကြ၏ယူဒပြည်ဘက်နှင့်မြို့ဣဖရအယက်သားဖြစ်သောဒါဝိဒ်၏အဖယေရှေ၏တားရှိရောက်ရှိရှောလုံးနဲ့ထပ်၌ထုံသူ၏အသက်ကြီးသောသူဤအရာရှိ၏ယေရှေ၏သားတို့သည်အသက်ကြီးဆုံးသောသူ၃ယောက်တို့သည်စစ်မှုကိုထမ်း၍ရှောလုံးနောက်သို့လိုက်ကြ၏သူတို့အမိကတာဝန်အေရန်ပါဒုတိယတာအဘိဓိဒတ်တတိယတာရှိပါသည်ဒါဝိဒ်၏အငယ်ဆုံးသောသားဖြစ်၏။သားကြီးသောသူတို့သည်ရှောလုံးနောက်သို့လိုက်ကြတော်လေဒါဝိဒ်၏မလိုက်ဘဲ့တို့မှမိမိအပါရဲ့တော်တို့ကိုထင်းကျောင်းချင်းသာပြန်သွားလေ။ဖိလိတိလူသည်အယက်၄၀ပတ်လုံးနံနက်အခါညဥ်အခါချင်းကပ်၍ပုံပုံပြ၏။ထိုအခါယေရှေသည်မိမိသားတော်တို့ကိုခေါ်၍သင့်အကိုတို့ကိုပို့ဤပေါက်ပေါက်တေဖာနှင့်ဤမုတ်ဆေတို့တို့ယူ၍အကိုတို့ရှိရာတတ်တို့ပြီးသွားတော့ဤဒိခဲဆေတို့ကိုလည်းယူ၍သူတို့တတ်မှုအားဆက်သတော့တင့်အကိုတို့သည်ကျမ်းမာခြင်းရှိပြီးမရှိဘူးကိုကြည့်ရှုပြီးပါထိုသူတို့သူတို့ထံမှာတတ်တည်သောပုဂ္ဂိုလ်ခံယူတော်မူမှလည်းထိုကာလ၌ရှောလုံးမဆက်၍ဒါဝိအကိုတို့၏ဣတရေလလူပေါင်းတို့သည်အေလာကျိုင်းမှာဖိလိတိလူတို့ကိုစစ်လိုက်ရရှိကြ၏ဒါဝိသည်လည်းလက်ဆော့ထား၍သူတို့ကိုတို့ချင်းနဲ့အပြင်းနဲ့အပပါလိုက်တဲ့အတိုင်းစားဆက်ကိုယူသွားရင်အခါနဲ့ထားရဖို့ရောက်တော့အခါဣတရီလာတသားလုံးနဲ့ဖိလိတိတသားလုံးကိုစစ်ချင်းချင်း၍စစ်တလဲ၌ခြည်ရက်တိုက်စစ်ပြီးအတန်နဲ့ကျွေးကြော်ကြ၏စစ်တိုက်ကံနဲ့ကျွေးကြော်ကြ၏ဒါဝိဒ်ဒီမိမိ၌ပါသောအရာတို့ကိုရိတ်ခါဆောင်းလိုက်တဲ့အထာတိနဲ့တသားတို့ထံတည်ပြီးမိမိကိုယ်ကိုလုံးဆက်၏ထိုသူတို့နဲ့ပြောဆိုဖိလိတိလူကာသာမြို့သားဗောရက်အမိရှိတော်မူခဲ့သည်ဖိလိတိတထက်ကထွက်လာ၍ယေဗန်ကဲ့သို့ပြောဆိုပြီးကိုဒါဝိဒ်ကြားလိုက်၏ဣသရေလတို့အပေါင်းတို့သည်ထိုသူကိုမြင်သောအခါလုံးကြောက်ရွံ့ပြေးကြ၏အချို့ကလည်းထိုသူထွက်လာသူကိုမြင်သောမြင်တော်ဣသရေလအလုပ်ကိုချင်းပါတဲ့ထွက်လာသူပါတကားထွက်လာပါတယ်ကသူ့ကိုတတ်တော်သူဟာရှင်ပြည်သည်ကြီးသောစစ်စစ်ကြီးချောင်းရဲ့တပည့်တော်ကိုလည်းပြီးစားတော်မူထိုသူ၏အဆွေမျိုးကိုလည်းဣသရေလနိုင်ငံတွင်မိမှုလွတ်တော်မူပြောဆိုဒါဝိဒ်ကလည်းသူ့ပြည်သူ့ကိုတိုက်ရိုက်ဣသရေလမျိုးခံသောအရှက်ခွဲခြင်းကိုဖယ်ရှင်းသောသူရဲ့ဖယ်ချိုးကိုရလိမ့်မည်အသက်ရှင်သောဘုံသောဖယားသခင်ကြီးကိုချီတို့ကိုကျင်းပရမည်အကြောင်းအရင်ဖြားပြီးခြင်းကိုမခံသောသူ့ပြည်သူ့ကိုအဘယ်တော့သူဖြစ်တယ်ကိုမိမိနာမရှိသောသူကမေးတယ်သူတို့ကသူ့လူကိုတတ်တော်သူဒီဤသောအချိုးကိုရလိမ့်မည်ယမန်ကဲ့သို့ပြန်ပြောကြသည်သူ့လူတို့နှင့်ဒါဝိဒ်ပြောသည်ကိုအကိုအချီကေလာဘကြားနေဒါဝိဒ်ကိုအမျက်ထွက်၍တင်းတည်းအပဲကြောင့်ဒီရက်တော့လာသည်ထိုဤသောသူတို့ကိုထိုနေသောသူတို့ကိုတောနေအပဲသူနဲ့နဲ့အထားခဲ့သည်တင့်မာနာချီးခြင်းတင့်စက်ကလုံးဆိုးညစ်ခြင်းကိုမှသည်စစ်ပွဲကိုကြီးရှိခြင်းကလာပြီဆို၏ဒါဝိဒ်ကလည်းအကျွန်တော်ဒီအပဲမှုကိုပြုံးမိတည်းဟုပြောစရာအကြောင်းမရှိတော့ဆိုတော့နောက်အခြားသောသူတို့ထံသို့လည်းယမန်ကဲ့သို့မေးပြန်တယ်မေးပြန်တယ်သူတို့ဒီရှိတဲ့သူပြန်ပြောကြရင်ကျွန်တော်အဲ့လိုပဲရပ်ထားချင်ပါတယ်။ဆရုပ်ဒီမှာဒါဝိနဲ့ဘောရက်နဲ့တိုက်ကြတယ်။ဘောရက်ကကျင်းနေအယက်၄၀ပတ်လောက်သူကအဲ့မှာနေပြီးတော့ရှောလုနဲ့သူရဲ့စစ်သားတွေတပ်သားတွေသူကစင်ဖုန်နေတယ်။ဆိုတော့ရှောလုနဲ့စစ်သားတွေကသူကအနာပဲ။ဆရုပ်ဒီမှာဂေါလိယက်ရဲ့ပုံစံကိုကျွန်တော်သူရဲ့ဒီပေါ်တော့ပုံတတကိုကျွန်တော်တွေ့ရတယ်6တောင်နဲ့တစ်ခွာအရက်ပြန်တော့6တောင်နဲ့တစ်ခွာဆိုတော့တို့ရှာဖွေကြည့်စစ်ချက်ကကိုပေလို့ပြောပါတယ်ဆိုတော့နော်လော့ဆယ်ချင်းအပေါ်မှာအသက်ဟောအရက်အမြင့်ဆုံးရက်ကော့လုပ်ထားခံရတဲ့သူကအရှိပီနောက်မျိုးဖြစ်တယ်ရှိပီနောက်မျိုးကျွန်တော်နည်းနည်းပြောဆိုတော့တို့ကိုပေရှိတယ်လို့ပြောတယ်တကယ်လည်းအဲ့ဒီတော့မှတော့တကယ်ရှိပါတယ်အဲ့ဒီတော့မှဒီနော်အင်းခေတော့မှလူတွေနဲ့တောင်းရင်တမန်နဲ့သူတို့ညာကြပြီးတော့ဝေးလာတဲ့အားတွေကအရှက်မြက်တယ်သူတို့ကြားတယ်ပေါ့အဲ့တော့ဘုရားရှင်ကညစ်ပတ်တဲ့သူ့ကိုသူကရည်နဲ့စိတ်ခဲ့တယ်ဆိုတော့အဲ့ဒီအကျဉ်းချန်ရှိတယ်လို့ပြောတယ်ဆိုတော့၆ပေကြုံနေတယ်ကြီးဝါကမောက်ကိုဆောင်ရတယ်အခက်50အချင်းရှိအခက်50ကြီးရောကမောက်ကိုဆောင်ရတယ်အခက်50အချင်းရှိတော့ကြီးဝါချင်းချင်းအေးကြီးကြီးဝါချင်းချင်းအခက်50ဆို60ကီလို60ရှိ129 pound over. So, kilo 60 pound over. So, I'm not sure how to do what time. So, I'm not sure how to do it. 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 So, I'm not sure how to do it.
သူသွားပြီးတော့ဒီလူကဘောင်းပေါ်နေတယ်အမဂေါ်လီယားလည်းဖြစ်ချင်တော့အဲ့ချိန်မှာသူထွက်လာပေါ်နေချိန်ပေါင်းနေတဲ့ချိန်မှာဒီလူကဘောင်းပေါ်နေတယ်ဘာညာဆိုပြောတော့သူတို့ကပြောပြတယ်ကျွန်တော်ခုနပြောတဲ့တည်းသူ့ကိုတတ်နိုင်လို့ရှိရင်ဘယင်ရဲ့အမိနဲ့မှာတော့ကတတ်နိုင်တဲ့လူကဘယင်ရဲ့တမီးကိုလည်းရမယ်ပြီးလို့ရှိရင်ဟိုဟာမင်းဘူးထားဆရာမလို့ဆိုတာမင်းဘူးထားဆရာမလို့သူစီမှာအခုံပေးဆရာမလို့ကျွန်တော်တို့တွေဟုတ်နော်အစိုးရဘုရားအဲ့လို service military service national service လို့ပြောတယ်တော့အမေရိကန်ဘက်ကအဲ့ဒါကြီးလောက်ဆံလို့ပြောတယ်ဆိုတော့အဲ့ချိန်မှာကျွန်တော်တို့ကြည့်အောင်ဒါဝိရဲ့အမှုဒါဝိရဲ့အသက်တာမှာအဲ့ဒီပုံရင်အဲ့ဒီ story ထဲမှာဒါဝိကျော်လွားခဲ့တဲ့အရာကိုချက်ရှိတယ်ဒါဝိကအကောင့်တစ်ခုဖြစ်တဲ့အိမ်မှာညီကိုရှေ့ရောက်ဖြစ်တဲ့မှာသူကအငယ်ဆုံးဖြစ်တယ်ဆိုတော့အငယ်ဆုံးဖြစ်တယ်ပုဆုံးဖြစ်တယ်ယောက်ကတော့ချောပါတယ်ဒါပေမဲ့ပုတယ်ပုတော့လူရမလို့ဟုတ်နော်ဆိုတော့သူ့ဖေကသူ့တို့ကြောင့်လို့ပြောတယ်ထားရတယ်ဆိုတော့သူ့ဖေရေရှင်ရဲ့ဒါဒီနေ့မှာ၃ယောက်ကဆင်းမှုထမ်းတယ်ဆိုတော့အဲ့ဒီခေတ်ကဆင်းမှုထမ်းတယ်ဆိုတော့ဘာလို့လဲကတကယ်ကိုအဲဂုံရှိရဲ့ဘာဖြစ်လို့လဲဆင်းမှုထမ်းတယ်ဘယ်ရဲ့အမှုကိုထမ်းရတယ်ဆိုတော့သူတို့ကဂုံရှိရဲ့နာမည်ရှိရဲ့လူကြိုက်ရတယ်ဆိုတော့သူတို့တွေ့ရတယ်သူ့ကြောင့်လဲဆိုတော့ဘာဖြစ်လို့လဲကျွန်တော်တို့တကယ်ရှိပြဖို့ဝေးရတယ်ကျွန်တော်တို့ကြောင်းနဲ့တို့ကြောင်းသားတွေလာပြီးတော့ဘေးမှာမတ်စကောကလာပိုင်းတို့ချင်တာကအောက်ခါစတို့ society တခုကျွန်တော်တို့အဖွဲ့အစည်းတခုရဲ့အတိုင်းအတာတခုရဲ့အနေဆုံးအနေကျဆုံးလူတန်းစားတွေကိုကျွန်တော်ပြောရတယ်တို့ကြောင်းသားတွေကဘာလို့တို့ကတို့ကြောင်းနဲ့ဆိုတော့အဲ့ဒီခေတ်မှာတချေတွေတို့ကိုကြောင်းတာတို့မှာတွေးဆိုင်ကိုကြောင်းတာကျွန်တော်တို့ဒီကြုံနေပြီးလို့ရှိရင်လက်ခါစားကိုနေကြတဲ့လူတွေကျွန်တော်လုပ်ရဖြစ်တယ်ဆိုတော့ဒါနဲ့ကျွန်တော်သူရဲ့မိသားစုမှာဒါဝိကတင်ခံရတဲ့လူဖြစ်တယ်ကျွန်တော်တို့ပြောလို့ရတယ်ကျွန်တော်တို့မိသားစုမှာကျွန်တော်တို့အဲ့လိုကျွန်တော်တို့အတွေ့အကြုံကကျွန်တော်တို့ဘဝမှာအဲ့လိုနေခံခဲ့ရတဲ့လူရှိပါလားအခုချိန်မှာကျွန်တော်တို့ဘဝချိန်မှာကျွန်တော်တို့မိသားစုမှာကျွန်တော်တို့အတိုင်းမှာကျွန်တော်တို့အဖေအကြောင်းမှာညီကောင်မောင်ကြောင်မှာကျွန်တော်တို့ကိုဂရုမစိုက်ဘူးလို့ကျွန်တော်ခံချင်ရတာဘာကျွန်တော်တို့ရဲ့ကျွန်တော်တို့ရဲ့ပညာမဲ့မှုကြောင့်ကျွန်တော်တို့ပညာမတတ်တဲ့အတွက်ကြောင့်ကျွန်တော်တို့အလုပ်မရှိတဲ့အတွက်ကြောင့်ကျွန်တော်တို့အကြောင်းမှာဆောင်မတော်တဲ့အတွက်ကြောင့်ကျွန်တော်ကျမတို့ကမပြောမစုံတတ်တဲ့ကြောင့်ကျွန်တို့တို့ဒီအနေခံရပါလားအပေခံရပါလားကျွန်တို့ကြောက်မစရာရှိပါဘူးဘာဖြစ်လို့လဲဆိုတော့ဒါဝိရဲ့အတားကျွန်တော်တို့ကြီးကြပါစို့ဘယ်တော့မှသူ့ရဲ့စိတ်ကမနစ်ကြဘူးသူလှုပ်ရဲလှုပ်တာနင်းချင်နေကြတာဒါပေမဲ့သူ့ရဲ့စိတ်ကဘယ်တော့မှမနစ်ကြဘူးထာဝရဘုရားရှင်ရဲ့အတူရှိရဆိုသူအများကြီးဝန်ခံပြီးအသက်ရှင်နေတာဖြစ်တယ်တိုးချောင်းရဲ့ဆာလံတစ်ချက်ကိုဆိုဆက်ခဲ့တဲ့ဖြစ်ပါတယ်တိုးချောင်းရဲ့ဘာဖြစ်လဲတိုးရီကိုလာပြီးအဲ့ဒီအခြေကြီးတွေဝက်ပေါ်တွေကိုသူ့လက်နဲ့သူ့ရဲ့ဒီလောက်စလုံးနဲ့စလင်းနဲ့ပြစ်ပြီးတော့တတ်ခဲ့တယ်ဖြစ်တယ်။ဖယားကဒီဘက်မှာရှိတယ်ဆိုတော့ခမောင်းတည်တယ်။ဆိုတော့သူ့ရဲ့မိသားစုမှာသူဘယ်တော့ပဲအနေခံရပါစေဘယ်လိုပဲပြောခံရပါစေလုံးဝစိတ်သက်သာခြင်းမရှိတော့သူ့ကိုပြောလိုက်တော့အမျက်တည်းတင်းတင်းအပယ်ကြောင့်ပြည့်လာတယ်ထုံနေတော့တို့ကိုအပယ်ကိုတတ်လိုက်အခက်တယ်တိတ်ပါတာချင်းချင်းကစ်စကလို့စိုးရစ်ချင်ပုံမှာတည်ဆိုတော့ကျွန်တော်တို့တက်တာမှလည်းခံရပါတယ်ကျွန်တော်တို့ဖယားရှင်ကျွန်တော်တို့ကိုဖန်ဆင်းထားတဲ့ဒီကိုခန္ဓာဒီရုပ်ပုံကြောင့်ကျွန်တော်တို့ရေစက်ချနေပါလားကျွန်တော်တို့စင်ချင်မှုရှိပါတယ်ဖယားရှင်ကကျွန်တော်တို့ကိုလူများတစ်ပါးတိုင်းလူစီလူများတစ်ထက်မနစ်နဲ့သူ့ရဲ့အခြားသူဖန်ဆင်းထားတဲ့လူတွေတစ်ထက်မတိုင်းလူစီတစ်ထက်မနစ်နဲ့ဒီချင်းဖယားရှင်ကျွန်တော်တို့ဖန်ဆင်းထားပြပါတယ်ဂျိုးအစီတို့တီတီချိတ်တို့ထက်ကျွန်တော်တို့မတိုင်းလူစီတို့ထက်မနစ်ကြတဲ့ကျွန်တော်တို့ကိုအရေးချင်းတဲ့ဖယားရှင်ဖန်ဆင်းထားတာဖြစ်ပါတယ်အာမင်ဖယားရှင်ကောင်းတယ်ဆိုတော့ကျွန်တော်တို့အသက်တာမှာဖယားရှင်ကကောင်းသူဖန်ဆင်းထားတာတာပတ်နေပြည့်စုံဘယ်သူမှမကျွန်တော်ဒီချိတ်တို့ဆံမလို့ပါဘူးတို့ကျွန်တော်တို့တွေအញ្ញာတာပါလဲဆိုတော့လည်းတရားမဟုတ်တဲ့ရှင်လူစီ action ကောင်းတဲ့ကျွန်တော်တရားမဟုတ်တဲ့ရှင်လူစီကိစ္စမရှိဘူးကျွန်တော်တို့ရဲ့ကောင်းပြီတလားကျွန်တော်တို့ကောင်းပြီတဲ့အရာနဲ့ကျွန်တော်တို့ဖယားရှင်ကဘုရားမှာပါဝင်ဖျားရှင်တို့ကိုဆုံးခါတယ်ဒီကြည့်ဆောင်တဲ့ကျွန်တော်ပါချင်ဖျားရှင်ကျွန်တော်တို့ချီးမြှောက်ပါဖြစ်တယ်ကျွန်တော်ဘာဖြစ်လို့ဆိုတော့တရားဟောရင်တော့လူကြောက်ခါမကစီမနေပြီးတဲ့လူကြောက်ကကောက်တက်နေတယ်ဆိုလို့ရှိရင်သူ့ရဲ့တက်ထားတဲ့စကားပလာပဲပြောတယ်ပြောတယ်ဒီကောက်ကစီကိုကဲကားစီနေရမယ်ချင်းနေရတော့သူ့စကားပလာပဲလာသူ့ကိုလည်းလောက်ကားကားစီရောက်ဒီကားကြီးကပြင်ပြီးမှမဟုတ်ကားပြင်တဲ့လူလာပြန်မှပဲဒီကားကစီနေတော့မှဖြစ်တယ်ဆိုတော့ပြောချင်တာဖျားရှင်ကျွန်တော်တို့ပေးထားတဲ့အရေးချင်းတွေဘယ်တစ်ခုမှဘယ်သူ့ထပ်မှမနေကြပါဘူး
ပညာဘလောက်ပဲတက်တဲ့လူတွေရှိပါလိမ့်မယ်။ကိုယ့်ရဲ့ပညာကဘုရားရှင်ကြီးရဲ့ခြေထောက်အတူတူဖြစ်ပါလိမ့်မယ်။နော်။ကျွန်တော်တို့တစ်ခေါက်ပညာရှိရအောင်အဲ့ပုံနဲ့ကြောက်ပါဦးနော်။ဆိုတော့သူကတော့တော်တယ်ပါ။လေစီးရဲ့အမလေစီးရဲ့တော့ဒီတက်တဲ့ပုံစံတွေပြီးလို့ရှိရင်တိရွဲ့ကြွေတဲ့ပုံစံတွေအဲ့ဒီမြည်စီးတဲ့ပုံစံတွေသူကြည့်တော့တော်တယ်သူတက်ပါတော့ပညာရတဲ့တယ်ပြောကပြဆက်ကပြရေးဆက်ဆက်ဆက်တော့အာရှမ်းမိုက်တယ်သူဆက်လိုက်တဲ့ကပြရေးဆက်ဆက်ဆက်တဲ့အကြောတော့အမလေပြန်းတဲ့တော့လေမောက်တော့လေမောက်တော့သူဘာမှမတတ်ဘူးနောက်ဆုံးဘာမှပညာမတတ်တဲ့လေမောက်တဲ့သူကရင်တက်တယ်နောက်ဆုံးတော့သူရဲ့တက်ကြွတဲ့ဟာတွေနဲ့ပြည်ပညာရှိသူတွေခဲ့တယ်ပညာရှိအသက်သူတွေခဲ့တယ်ဆိုတော့ကျွန်တော်တို့တွေ့ရတယ်ဆိုတော့ဘယ်အရာမှမဘုရားရှင်ရဲ့ရှိမှာအလကောင်းဖြစ်တော့ဘယ်အရာမှမကျွန်တော်တို့တတ်ထားတဲ့အရာတွေနည်းနည်းလေးဖြစ်စီအများကြီးဖြစ်စီဘုရားရှင်အသုံးပြုတယ်ဘုရားရှင်ရှိမှာမုန်ရတဲ့အရာဖြစ်တယ်အကျိုးကျွန်တော်တို့ရဲ့ဘဝတထောင်တည်းမှာအသုံးဝင်လာလို့ဆိုတော့ကျွန်တော်တို့အကျိုးရှိတယ်ဆိုတော့ကျွန်တော်တို့တွေ့ရပါတယ်ဆိုတော့နောက်တစ်ခုဆက်ဖက်မယ်ဆိုလို့ရှိရင်တပန်ရှောလုတမီ sorry okay ထိုတို့ဒါဝိဒ်ပြောသောစကားကိုကြားသောသူတို့သည်ရှောလုထံတော်၌ကြားလျှောက်တော့ဒါဝိဒ်ကိုခေါ်တော်မူ၏ဒါဝိဒ်ကလည်းထိုလူကြောင့်အဘယ်သူများစိတ်မပြတ်ပါစေနှင့်ကိုတော့ဂျွန်သွား၍ထိုပရိသတ်လူကိုတိုက်ပါမည်ရှောလုတို့အားရှောက်၏ရှောလုကတင်ဒီထိုပရိသတ်လူကိုတွား၍မတိုက်နိုင်တင်ဒီနုပြိုသောသူဖြစ်ထိုသူသည်ပြိုသောအရွယ်မှဆောက်၏စစ်တူရဲ့ဖြစ်ခဲ့ပြီးဟူဒါဝိဒ်ကဆိုတော့ဒါဝိဒ်ကကိုရော့ကျုံသည်အဘိုင်းတို့ကိုထင်းကျောက်ဆင်ခါချင်းသိနေဝင်ဒီလာ၍တိုးတဲ့ကိုတိုးစုထက်ကကဲ့ချီပါ၏ကျွန်တော်နိုင်၍တက်ဖြင့်တိုးတဲ့ကိုသူပစက်ထက်ကနှုတ်ပါ၏ဝင်ဒီကျွန်တော်၏ကျွန်တော်ကိုပြန်၍ကိုက်တော့ခါဝင်မုတ်စိတ်ကိုကန်၍ရိုက်တတ်ပါ၏ကိုရော့ကျုံသည်ချင်းသိနေဝင်တော်လုံးကိုတတ်ပါ၏အရင်ဖြန်းခြင်းကိုမခံတော့ထိုပဲရှင်တော်မူသောအသက်ရှင်တော်မူသောဘုရားသခင်၏ဘိုလ်ကြီးတို့ကိုကျင်းပသောကြောင့်ထိုအကောင်းတကောင်းကဲ့သို့ဖြစ်ပါလိမ့်မည်။ရှင်သိက်ကဝန်နှမကျွန်တော်ကိုကယ်လို့တော်မူသောသာဝရဘုရားသည်ထိုပိဋိတုံတမကယ်လို့တော်မူသည်ဟုရှောလုအားရှောက်ပြီးတော့ရှောလုကသွားတော့သာဝရဖြာဘုရားသည်တင်းတဲ့သူရှိတော်မူပါစေတော့ဒါဝိဟာဆိုပြီးဆက်ပတ်ချင်ပါလား။ရှောလုသည်လည်းဒါဝိကိုမိမိအဝတ်နှင့်ဝတ်စေခြင်းသူ၏ကောင်းပေါ်မှာချီးဝါခမောက်တော်ကိုတင်၍တန်ချက်ကြီးကြီးကိုလည်းဝတ်စေ၏။ဒါဝိဒ်၏ဓာတော်ကိုအဝတ်ပေါ်မှာစီး၍တွားမည်ဟုအားထုတ်တော်လဲထိုနက်နက်များကိုမစုံစမ်းသေး။တို့ဖြစ်၍ဒါဝိဒ်ကဤနက်နက်တို့နှင့်ကျွန်ုပ်မသွားနိုင်ပါမစုံစမ်းပါသေးဟုရှောလုအားရှောက်၍ချုပ်ပြန်လေ၏။တပံမိမိတောင်းဝေးကိုကန်ရက်ချောသောကြောင့်အလုံးကိုချောင်းထဲကရွေ၍တိုးချိတ်တစားကြည့်ဟုသောလွယ်အိတ်ကိုချက်ပြီးမှလောက်ဝဲကိုလည်းကန်၍ရှိရတော့ချင်းလေးအလောက်ကျွန်တော်ရထားချင်ပါတယ်ဆိုတော့ကဲဒါဝိဒ်ကတိုက်ရအောင်ဆိုတော့ရှောလုကခွတ်ပြလိုက်ဆိုတော့စစ်တိုက်တော့မယ်ဆိုတော့ရှောလုကသူ့ဝတ်တဲ့တန်ချက်ကြီးတွေစစ်တိုက်ဖို့အတွက်လိုအပ်တဲ့လက်လက်ခဲရည်တွေစားရည်ကိုစင်ပြီးစင်ပြီးတော့ဒါဝိဒ်ကအဲ့ဒါကိုမလုပ်ဘူးလားသူကသူ့ပဲကြောက်နေတာပေါ့ဆိုတော့သူကမလိုက်ဘူးလေဘလို့မလိုက်ဘလို့မဟုတ်ဘယ်မဆက်ဆိုတော့ကျွန်တော်တို့ကျွန်တော်ငယ်ငယ်တော့ကျွန်တော်အဖေအမေဆိုအရာလိုက်တာကျွန်တော်ဘုရားလူကြီးဆိုတော့ဆရာဆိုတော့သူကလူငယ်တွေလက်ဆောင်ပေးတဲ့အင်ဂျီလေးပြီးရင်တခါသူခီးထွက်ပြန်လာရတဲ့အင်ဂျီအဲ့လိုလေအကောင်းကြီးရှိကျွန်တော် special vocation လို့ဘာလဲဖျားကြောင်းလို့တကယ်ကို Christmas လို့ဘာလို့ပါပွဲသွားပြီဆိုတော့ကျွန်တော်အဖေအမေကိုခုခုဝတ်တယ်ဒါပေမဲ့ဘယ်လိုမှမတော်ဘူးလက်ကသူလက်ကကိုရီးယားဘလုံးမပါပါတယ်ကျွန်တော်ဆွဲလိုက်ပါတယ်တခါတကြလို့ရှိရင်လက်ကလက်ထိပ်မှာပါ elastic what ပါရေချိုးချတာ elastic မှာပါတော့လက်ကြီးကဓာတ်ချလိုက်ပြီဆိုတော့ဘိုးအုပ်ကိုပဲချတယ်ဘလုံးမချလို့မလားအင်ဂျီယာတွေဘိုးပေါ့အင်ဂျီယာတွေဘိုးအောင်မှာဘလုံးမဆက်နေဘူးအဲ့လိုပဲကိုစီမရှိတဲ့အင်ဂျီကိုလည်းညားလိုက်လို့လူများစတဲ့ဘူးလာချင်တယ်လူများစီမှာရှိရဟုတ်ကလိုချင်တယ်လိုချင်တဲ့အချိန်မှာပုံတိုက်လို့တူတယ်လုပ်တယ်ဝတ်တယ်ဘယ်လိုမှအဆင်မပြေကျွန်တော်တို့အသက်တာမှလုပ်ရ
လူငယ်တွေဖြစ်ချင်တယ်လို့ဘွားလဲပြီးတော့စူးစမ်းဖြစ်တယ်ဒါပေမဲ့ဘလို့မှမဖြစ်ဘူးကျွန်တော်တို့ငယ်ငယ်တော့ဆိုရင်ကျောင်းမှာစာသင်ရတယ်နော်ဒေါင်းရောင်ဆောင်တော့ဆောင်တော့ကြီးကန်းပါကျွန်တော်ခုချိန်ကြီးမှပြပါတယ်ဒေါင်းရောင်ဆောင်တော့ကြီးကန်းဘယ်တော့ပဲဒေါင်းပဲရောင်ဆောင်ရောင်ဆောင်ဒေါင်းတွေကိုလှချင်တယ်သူကသူရဲ့ဖျားခိုးထားတဲ့ကိုခဏတော့သူကြိုက်တယ်မကြိုက်တော့ဒေါင်းမပဲဘလို့မှမဖြစ်ဘူးဘလို့မှမဖြစ်ဘူးနောက်ဆုံးတော့သူပြန်တဲ့အချိန်မှာကြာလာတော့သူစွတ်ထားတဲ့ဒီဒေါင်းရဲ့အမွေးတွေအတောင်တွေအားလုံးကကျုပ်ပြီးတော့ကြီးကန်းပြဖြစ်သွားတယ်။ကြီးကန်းမှပြတော့ဒေါင်းကြီးရဲ့အဖွဲ့ထဲကနေပြီးသူ့ရဲ့ group ထဲကနေဟိုပယ်ထုတ်ခြင်းပတ်ထုတ်ခြင်းကိုခံရရတယ်။ကျွန်တော်တက်တာမှဒါပါအဲ့လိုပါပဲ။ကျွန်တော်ဖျားရှိပြီးထားတဲ့ငါဆိုတဲ့ကဒန်နီဆိုတဲ့ကဒီအသားကြီးဒီကိုခံတော့မနစ်သက်ပဲနဲ့ဒီကိုခံတော့ကျွန်တော်တို့တပုတ်မထားဘဲနဲ့တခြားအရာတွေဖျားရှိပြီးထားတဲ့ဒီအချင်းဖျားရှိပြီးထားတဲ့ကောင်းချီးမိလားကိုကျွန်တော်တို့တပုတ်မထားဘဲနဲ့ကိုမရှိတဲ့ကိုစီမမရှိတဲ့ကောင်းချီးမိတာတွေကိုသွားပြီးတော့တောင်းတပြီးကျွန်တော်အသက်ရှင်နေချိန်မှာမဖြစ်တဲ့ဆိုရှင်ကိုဖျားရှိပြီးထားတဲ့အရာကိုကျွန်တော်တို့ပျော်ပျော်ရွှင်ရွှင်ကျွန်တော်တို့မခံစားနိုင်ဘူးမခံစားနိုင်ဘူးဘာလို့ဆိုတော့ငယ်ကကျွန်တော်လည်းကျွန်တော်မှပြီးချိန်ပါလေကျွန်တော်ကိုစီမပတ်စံ၅ချက်ရှိတာကျွန်တော်စီမတရားမရှိဘူးအဲ့ဒါအဲ့ဒီလာပြီးတော့ပို့ပြီးတော့လည်းတရား၅ချက်ရှိပြီးပါတယ်တရား၅ချက်ရှိပြီးတော့ကျွန်တော်ကိုမ30ဖြစ်သွားပြီးဘာလို့ဆိုတော့ကိုရဲ၅ချက်ရှိတာတော့ကျွန်တော်ကအဲ့ဒီလာလို့ကျွန်တော်မှတ်ချက်လို့ရှိရင်ကျွန်တော်မချိနှက်ပါတော့မရရအောင်လို့ခွန်ပြောက်ခွန်ချက်ခွဲအဲ့လိုလားတော့မှမချိနှက်နိုင်ဘူးဘာမှမချိနှက်နိုင်ဘူးခွန်ချက်ခွဲနောက်ဆုံးတော့ဒီအုံးသိမ့်ပြလိုက်ပြောက်ဆိုတော့အခုဟာတော့ဒီကျွန်တော်ပဲသိလားဆိုတော့ပြောချင်တာလူကိုစီမှာရှိရအောင်တာမနာလူညအောင်လည်းကိုလိုက်ပြနာလို့ရဲ့အချိန်ပါသူများဟာမရလာအပြင်ကိုစီမှာရှိတဲ့တောင်းချင်းတွေကလာလို့ဆုံးရှုံးနေရတယ်ကိုမခံစားရရတယ်ဖြစ်မှုပါတယ်ကျွန်တော်အများကြီးပါတော့ဆိုတော့အဲ့ဒါလေဆိုကိုစမဖျားရှိပြီးတဲ့အရာအရင်ချင်းတွေကဘုရားတန်ဖိုးထားကိုကြက်အဲ့ဒါကိုဘုရားတယုတ်တရားနဲ့ဒီကောင်းချင်းမှာဘုရားတောင်းတဲ့အချိန်မှာဖျားရှိတာဒီထက်တာကိုညာပေါ်တော့ကောင်းချင်းကဖျားရှိပြီးမှဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ပြရတယ်ဆိုတော့ဘောင်ဘေးကဘလို့မအားတော့မဆက်တဲ့အချိန်မှာသူကဘသူလဲဆိုတော့ဒီလေသူကသူတည်းငါကတိုးချောင်းသားဖြစ်တယ်တိုးချောင်းသားဘာခိုင်းတယ်ဘယ်အိမ်ခိုင်းတယ်ပြီးလို့ရှိရင်ဘောတော့စလိလေးပေါ်ပါနော်ကျွန်တော်ကလုံးကိုင်းတယ်သူကအဲ့ဒါလည်းပြည်တယ်ဆိုတော့နောက်ဆုံးပါပြည်ဘယင်ပြည်ရဲ့အရာကသူနဲ့ဘယ်လိုမှမဆန်းတဲ့ချက်ကသူကအဲ့ဒါကိုချက်လိုက်တယ်ကျွန်တော်လည်းမဆုံးတတ်ဘူးပါမဆုံးတတ်ဘူးဘယ်လိုမှမဖြစ်ဖြစ်ဘယ်လိုမှဒီကိုစနဲ့တိုက်လို့ရဘာဖြစ်လို့ဆိုတော့သူကလူကောင်းအတတိပြီးဆိုတော့ဘယင်ပြည်ရတဲ့အချင်းကိုလိုက်တဲ့ချက်ကလမ်းတော့မရှောင်းဘူးဘယ်လိုလိုစစ်သက်တိုင်းမှာလမ်းတော့မရှောင်းဘူးဆိုတော့နောက်ဆုံးချက်ချက်ပြီးတော့သူကငကိုမှုစားတိုင်းကိုပွားတယ်နော်ထိုအခါကဲတဖန်မိတောင်ဝေးကိုခိုင်းရဲ့ချောသောကြောင့်မလို့ချောင်းတက်ကရွေးတိုးထိတ်ကစားပြီးတော့ဝဲလေးတိုင်ချက်ဒီမှာလောက်ဝဲကိုလည်းခိုင်းပြီး infinity လို့ရှိရတော့ချင်းနေပြီပုံမှန်တက်တဲ့အရှိတန်ဖြားရှင်သူ့ကိုပြထားတဲ့ကောင်းချင်းမှလည်းစက်တက်ကဖြစ်ပါတယ်ဆိုတော့ infinity လို့လည်းလူဒီလည်းဒါပဲရှိရတော့ချင်းနေသူရှိမှဒိုင်လောကိုစောင့်တော်သူလည်းသွားသည်ဖိလိတိလူသည်ကြည့်၍ဒါဝိဒ်ကိုမြင်တော့အခါမထီမဲ့ပင်ပြု၏တရားကတရားချက်ဒါဝိဒ်သူကြော်လာခဲ့တဲ့စိတ်နဲ့ရေးရစိတ်တိုက်ပါတော့ကျွန်တော်ပြောမယ်ဆိုရှင်ဘာလို့လဲအခုချက်ပါဒီကဒီစိတ်တိုက်ရတဲ့အတွက်သူတိမင်းဒီမေဒီချက်မှာမတော်တဲ့ဆိုရှင်လူတကယ်ကောင်းတဲ့ကိစ္စတည်းရပါတိုက်ကအရန်ဒီလိုအဲ့ဒါအရန်တော့ပဲဘာဖြစ်စောဆိုက်ကိုလိုဂျီကအရန်အခြေတွေလို့ပြောနေတယ်ဒီပလိုမစီဆိုရဲအရာလည်းအဲ့ဒီအထက်မှာပါတယ်ပေါ့နော်ဆိုတော့မှာဖိလိတိလူနဲ့ချင်းတောင်ဘုံမြေတော့ကမထင်မဲ့နေပြီအကြောင်းကသူဒီနုပြောတော်သူစပယ်ဒီ၍မျက်နာလှတော်သူဖြစ်ပြီးဖိလိတိလူကတည်တည်တောင်ဝေးနေငါထံတော်လာရမယ့်အကြောင်းငါဒီခွင့်ဖြစ်တော်မေရဤဖျားတို့ကိုတိုင်ကလေးဒါဝိဒ်ကိုချိန်ဆဲပြီးတဖန်ဖိလိတိလူကလာခဲ့တဲ့အသားကိုမိုးကောင်းကြီးညက်ညက်တောသားရဲ့တို့အားငါပေးပြီးဒါဝိဒ်ကိုဆိုပြီးဒါဝိဒ်ကလည်းတင်းတီဒါဂန်ကိတုံပါတဲ့ငါထံတော်လာပြီးငါဒီတင်းချင်းပါတော်ကိတုံလာဘုရှိတို့ဖျားကိတောင်းကြီးဘုရှိအရှင်သာဝတ်ဖျားကြီးနာမတော်ပါတဲ့ဒေရှိရတော်လာပြီးသာရဖြတ်ပြီးတင့်ကိုငါလက်လိုက်ရင်လည်းအတော်ကိုသဖြင့်တင့်ကိုငါတိုက်ရိုက်တဲ့ဖြစ်ကိုဖြတ်ပြီးဖိလိတိဘုရှင်အသေးကောင်များကိုမိုးကောင်းကြီးနဲ့တောသားရဲ့အာဇေနဲ့ငါပေးပြီးဣတရီလအမျိုး၌ဖျားရှိတော်မူသူကိုမြေကြီးသားအပေါင်းတို့
第一家的你挑战家庭他们阿姨给给农户家伙一辈子的包的第一家的你家伙把挑战家庭生活搬运那能干不安那么无语非得有啊所以老子也懂所以拉米大卫有没有这个得到我把培养的很好的这个你够不够行这个 resolution 都在别人说那我等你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 等多少张格林那里的话，培养起来，居然稳住，年年培养也，我们就把细节有偏差的讲，不如我本细节如果外头有牵强起来，对人家那个，老板天天清晰，交流清晰，说就是说对呀。没搞我亏钱了，没我们大哥搞明天都没搞嘛，绝对。这个人整个身上就这么来套，过年年嘛什么的，都谁懂啊？那大概的话，他那个都是什么？你说俺老不行了嘛？这老不行了嘛？这都是他妈的！那俺你说遇到哪个不？十三年那把血哪个不？我到位，吃对味，谁他妈的都讲俺哪个嘞？我的嘞，老多人在哪？是不？没有嘛？没到嘛？刚没到边呢，多大一个区域？到位吧？谁不带钱？你看，咱们咱们不带钱，谁带你来？带谁？带钱看下来。这个我得了嘛？你来就就带钱下来行了。这个我得了嘛？谁带你来？就带钱下来。干嘛带钱下来？弄个图片 ，Facebook 的 social media 里头先。啊不，不理，所以这个偏那么去。这个从另外钱包来钱下来，装。那个我就安排这个的，那个我不理都看下来。哎呀，那么去。龙眼里个阿个布里龙看下来，江巴们好多，江巴人这个木手小一点嘛，这个鸡肉嘛，我看到冬天那个江巴里叫蔬菜肉都好了。啊，比如说 Facebook 嘛，这个都给我看啦，都挖了条街了，阿里都挖完了，都完了，都给也有了了，都干嘛干嘛的，都不都得地方了。所以讲，就生在地下个，像你这三个角度对地脉了解，带个去，地脉了解带，就那买那些东西就能得到。我别的那个公共角度，包括政府公共概念里头啦，每个公共楼盘都交三年内要来批的，看下来批的，有别个角度要买批的。就是说，培养新的楼，给他的引进，培养新的楼，楼盘的楼嘛，就是说，你得啥新鲜的，就是楼面来看嘛，看的可以。啊，你那个楼面就是说，我概念也是的，多来就是说，可热闹了，就是说，个图片来是这样。地比较小，慢慢慢慢的就过去了，年纪。先，大卫年纪大，高年级我们老板，现在一年两个都我们老板打开门就多得他们年年出去。培养的可能多，年年年年年年接待的，怎么说都忙不起来。忙不起来，大卫说，高年级都肯定是干嘛？阿龙都过都没接到。那时候高年级年龄大点，大比较，我刚才我举例了，给的，所以就那么来的。就是说，干嘛 ？Stay true to yourself， 把我讲的全部不能被表面的。就是说，干嘛？偏心全部被他的 ，Dennis 所谓，就是那 Eddie 以前的就是说，偏心被他的 gift 呢，就是说，但是我偏心几个人。所以说，后面这个。偏在当中得心的，所以讲，没搞那个劲，不是年龄一样，不咯？同样我看到我那表得那个样，那年纪得那个样，我表那个么好，二老的嘛，他嘞，我表那个呢，二老的嘛，三十多，二零年的嘛，二零，啊，看看那个嘛，就我们三十多，对工厂那个嘛，那个表现很好，就是高年级，我为了上个月上班，今天刚刚十块钱嘛。卢比迪娜不是找来新人，还对比给他的图片，好多样的，讲的也看电脑也有的，还对比讲的很多，就是说他们，就是说你，明明是说是看不到的一样的吧，表面上好，卢比迪娜不是来新人，还对比给他的图片的，他们呢，还对比给他的图片的，就是说，就那个老外就
အတ္တဆက်ဆက်ကျွန်တော်ရဲ့နှလုံးအတ္တဆက်ဆက်ကျွန်တော်ရဲ့စိတ်ဓာတ်အတ္တဆက်ဆက်ဖြစ်တော့တာပေါ့တို့တော့လေကျွန်တော်ရဲ့ဘုရားရှင်ပြတဲ့ဒီ energy စကားနဲ့ပြောတဲ့အရာကတခြားမျိုးရွေးချယ်တဲ့ကျွန်တော်ဘုရားရှင်ဘုံပေါ်အတွက်ကျွန်တော်တို့တုံ့တက်သွားတယ်ဆိုကျွန်တော်တွေ့ရတယ်ကျွန်တော်တို့ဒီအတ္တတော့မှရှိပါလေသူစကားရရင်တော့ပြောတတ်တယ်အရင်တော့တော့ဘလိုပုံစံနဲ့စိတ်ကစကားအရင်ပြောတတ်တယ်အရင်ပြောတဲ့ဒီစကားကိုသူရဲ့အချစ်ကိုဘလိုပုံစံတော့လဲတော့ဒါမှမဟုတ်ဆိုပြောင်းလဲလာရဲ့အချိန်မှာဘုရားရှင်တို့တုံ့တယ်တွေ့ရတဲ့ဆိုရင်ခါလေးဖြတ်ရှင်းပေါင်းတဲ့ချိန်တော့ပြောတွေ့ရတဲ့ခါလေးဖြတ်ရှင်းပေါင်းတဲ့ချိန်တော့ပြောလူများတွေကအင်းလို့ဒီလိုတတ်သိခံတယ်အဲ့ဒီသူရဲ့ဖြတ်ရှင်းပေးထားတဲ့အရင်အရေးချင်းဖြတ်ရှင်းဝေးပြတဲ့ပေးထားတဲ့အရေးချင်းစာတမ်းနဲ့လူယူသွားတဲ့အရေးချင်းကနောက်ဆုံးဖြတ်ရှင်းတဲ့ပြန်ရောက်သွားတဲ့အခါမှာတခေရှိခရစ်တော်ရဲ့အပြုတ်နဲ့ပြန်တွေ့တော့ပြန်တွေ့သွားတဲ့အချိန်မှာအဲ့ဒီအရေးချင်းကအဲ့ဒီအချင်းကဖြတ်ရှင်းပေါင်းတဲ့ပေးထားတဲ့ဆိုချင်လို့တွေ့ရတယ်ဆောင်းတော့အဲ့တော့ project project ကြပါလေကျွန်တော်တို့အာဒံရဲ့ဧဝအတ္တကြောင့်လည်းပြောချင်ပါတယ်အာဒံရဲ့ဧဝကသူတို့ကဘာမှလုပ်ရည်တည်မရှိဘုရားရှင်သူတို့ကိုဖန်ဆင်းတာဖြစ်တယ်ရှက်တယ်ဆိုတာမသိဘူးစားတယ်ဆိုတာမသိဘူးဘုရားရှင်သူတို့ကိုဖန်ဆင်းတာဖြစ်တယ်ဒါပေမဲ့အဖြစ်တရားဝင်လာတဲ့အချိန်မှာသူတို့ရှက်တာဘုရားရှင်သူတို့ကိုဖန်ဆင်းထားတဲ့အရာအရှိရှိတိုင်းဖန်ဆင်းတာပေါ့ကျားရှင်တို့ကအရှိရှိတိုင်းဖန်ဆင်းဖန်ဆင်းရတယ်အခုချင်းစီမရှိဒါပေမဲ့သူကရှက်တယ်ဆိုတာမရှိဘူးလို့ဘုရားရှင်တို့ကကျွန်တော်ပဲဖန်ဆင်းတာ it's perfect ဘုရားရှင်ရဲ့ပုံတည်းတည်းဖန်ဆင်းတယ်ဒါပေမဲ့အပြစ်တရားဝင်လာတဲ့အချိန်မှာသူတို့ကသူတို့ကိုသူတို့ရှက်တယ်မှန်းပြီးတော့တယ်အပြစ်တရားဝင်လာတဲ့အချိန်မှာကျွန်တော်ကဘာဖြစ်ခဲ့လဲဆိုလို့ရှိရင်အပြစ်တရားဝင်လာတဲ့အချိန်မှာဘုရားရှင်ကျွန်တော်ကိုပေးထားတဲ့အရင်ချင်းကိုကျွန်တော်ကလူများကိုပြသရမှာပေါ်ထုတ်ရမှာကျွန်တော်မချစ်မဝန်ဖြစ်လာတယ်မလို့ချင်ဖြစ်လာတော့လူငယ်ရေစချို့အတိုင်းရမလာတဲ့ချင်းဆိုတော့အားဆက်တယ်ဆိုချင်းဘာလို့ grey နော်လူကြီးတွေမှလည်းကျွန်တော်ရှိပါတယ်နော်သူကလည်းသူသူဟာလည်းသူပေါ့ဆိုတော့ဖျားရှင်ကျွန်တော်တို့ပြီးထားတဲ့အချိန်ကမြုပ်နေမပေါ်တော့ဆိုတော့ကျွန်တော်အဲ့ဒါလည်းကျွန်တော်ပေါ်တော့အရင်ကြည့်တယ်ဖျားရှင်နိုင်ငံတော်တည်ထောင်နေတာကျွန်တော်တို့အရှိရှိတိုင်းတော့ဆိုတော့ရင်းနေကြည့်ပါလေမဟုတ်လို့ရှိရင်ကျွန်တော်တို့ယာဘုတ်အတ္တတော်ကျွန်တော်တို့အတ္တတော်ကအလကားနေနဲ့ကျွန်တော်တို့အတ္တတော်ကြီးခိုင်းနေတာဆိုဆုံးရှုံးချင်ညာချင်ဖြစ်တတ်ပါလေတော့ကျွန်တော်တို့တတ်တော့ကျွန်တော်ပုံကြီးလေးတစ်ခုပြောပြချင်ပါလေအတော်ကြီးကြောက်အတ္တ50ကျော်အမျိုးသမီးကြောက်ပါသူအရန်ချားလို့ဆေးရုံမှာတက်တယ်ဆေးရုံတက်ပြီးတော့သူဖျားရှင်မှာဆုတောင်းတယ်ကင်ဆာဖြစ်တယ်ကင်ဆာဖြစ်တော့ဖျားရှင်မှာဆုတောင်းဖျားရှင်ကျွန်မကိုအသက်ဆက်ရှင်လို့ပြီပါအတိုင်းဆုံး35နှစ်နဲ့ဆက်တော့အသက်ဆက်ရှင်လို့ပြီပါအခုမှကျွန်မအသက်50ရှိပြီပေါ့ဖျားအသက်ပြန်ပြီးတော့ရှင်းပြီဆိုရင်ကျွန်မအသက်တာဖျားရှင်ကကျွန်မဆက်ကပ်ပါမယ်ဆိုပြီးဆုတောင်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 းနောက်ဆုံးဖျားရှင်ကိုတနာတော့ဖြတ်ပြလိုက်โอเคမြို့မှာအသက်20နောက်ထပ်20ပါအသက်ရှင်နေပြီဆိုတော့မင်းကအတွက်ငါရဲ့အမှုကိုလုပ်ပါအမျိုးဘာလို့မဆုံးပြမယ်ဆိုတော့အရှင်ဝါတာအရှင်ဝါတာတော့တကယ်လည်းကြောက်ပါလေတကယ်လည်းကြောက်ပါလို့တပတ်တော့ကြောက်လို့စဉ်းစားတယ်ငါအသက်20နောက်ထပ်20လောက်ကတက်ရှင်းမှာသူစဉ်းစားတယ်သူကအနာအကျိုက်ရအနာအရင်ကျိုက်ပြီးပတ်စံနဲ့ရှိတယ်ဆိုတော့အနာလည်းအရင်ကျိုက်တော့သူကတည်းနိမ့်20မှာဖျားရှင်းနဲ့အတုံးတော့လုပ်မယ်ဒါပေမဲ့ဒီအတုံးတော့ကျင်းမှာအသက်မရှိချင်ဘူးဆိုတော့ plastic surgery တော့လုပ်လိုက်တော့ plastic surgery တော့လုပ်လို့ထွက်လာထွက်လာတော့နေရတော့ကြောက်တော့ဘာမှရောအဲ့ကတည်းကတည်းကကောင်းနေတယ်ရောက်ပါတော့အဲ့ဘုရားရှင်ကတော့ဖောက်ပြီးတဲ့ဘုရားရှင်ဘုရားကျမကိုအသက်20ခန့်တော့အသက်ရှင်နေပြီဆိုတော့ဘာဖြစ်လို့နေရပဲကျမဘယ်လဲတပတ်နဲ့ပတ်တော့နေပဲကျမတည်တယ်ကျမကိုကားပေးတိုက်ရတယ်ဘာလဲပြောတော့ဟုတ်လားဘယ်တော့မြို့ကတည်ခိုင်းနေတယ်ဘယ်လိုလုပ်ကြည့်ရောက်လာတယ်ပြောတော့ဟိုနေတော့လေဟိုနောက်မှာကျမကိုကျမကားတိုက်ပြီးတည်သွားတာလေဆိုဟုတ်လားငါမြို့ကမမိဘူးတဲ့ဆက်စားကျွန်တော်အရှိရှိတိုင်းကောင်းဘူးနော်ဘုရားရှင်ကကျွန်တော်ဟိုပြန်လိုက်ဒီပြန်လိုက်ဟိုလူကိုမနာလို့လိုက်ဒီလူကိုမနာလို့လိုက်ကျွန်တော်လုပ်ပါဆိုကျွန်တော်အတ္တကတရက်မှာဒုက္ခရောက်သွားနိုင်တယ်ကျွန်တော်တို့ဘုရားရှင်ဆိုတာအရှိရှိတိုင်းကပါဘုရားရှင်ပြန်လာရင်ဒီချင်းကကျွန်တော်ကောင်းဆုံးအသက်ရှင်တဲ့ချိန်မှာဘုရားရှင်ဘုံပေါ်ချင်းရှားတော့တရက်ကျွန်တော်တို့ကိုဘုရားရှင်ကတာတုပ္ပစ္ဆာရှင်တော်မေတ္တာကောင်းဆိုတော့ဒီထက်ကြီးတော်ဒီထက်ကျွန်တော်တို့မဖို့တော့ကြတယ်ကျွန်တော်တို့မတွေ့ရှိရတဲ့ကျွန်တော်တို့ကိုခန္ဓာမှာဖြစ်ရကျွန်တော်တို့စီမှာဘုရားရှင်ပြန်လာရင်ဒီချင်းလေးပြန်ပေါ်လာလို့ဒီဘုရားရှင်ဘုံကပို့ပြီးတော့ချင်းချမ်းနေမှာဖြစ်ပါတယ်ကျွန်တော်တို့တက်တာတွေပို့ပြီးတော့အမြင့်ကိုရောက်နေမှာဖြစ်ပါတယ်လို့ဟိုရှိရ
အကြီးဆုံးတော့အကြီးဆုံးကံကုန်ပြီးတော့ကျွန်တော်တက်တာလေပို့ပြီးတော့လာပါလာဖြစ်ပါတယ်ရောက်တဲ့ဆောင်ဖြတ်ရှင်အောင်